မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ6ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မတူပီမြို့နယ်မတူပီဟာခါလမ်းမပေါ်မှာအခြေစိုက်ထားတဲ့စစ်ကောင်စီတပ်ရဲ့စစ်ဗျူဟာဌာနချုပ်စခန်းကိုချင်းလန်းကကွယ်ရေးတပ်ဖွဲ့မတူပီကဝင်ရောက်စီးနှင်တိုက်ခိုက်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံအနောက်ဘက်ခြမ်းကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့လို့ဖျားချောင်းတချောင်းနဲ့လူနေအိမ်တွေပျက်စီးခဲ့ပါတယ်။သတင်းတွေထဲမှာတော့စစ်သားတွေထွက်ပြေးပြီးတဲ့နောက်ရခိုင်ပြည်နယ်ဘူးသီးတောင်ကရွာသားတွေကိုရွာကမောင်းထုတ်တဲ့အတွက်ရွာသားတွေဘလို့အခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။အပူရှက်တာနဲ့ကိုဗစ်ရောဂါတွေရောထွေးပြီးကူးစက်ဖြစ်ပွားမှုမြင့်တက်လာတာကြောင့်ပြည်သူတွေအနေနဲ့ဘာတွေကိုသတိထားလိုက်နာသင့်ပါသလဲဆိုတာနဲ့ကရင်အမျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေမှာစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုအခြေအနေတွေကဘယ်လိုရှိနေသလဲဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါချင်းပြည်နယ်မတူပီမြို့နယ်မတူပီဟာခါလာမပေါ်မှာခြေစိုက်ထားတဲ့စစ်ကောင်စီတပ်စစ်ဗျူဟာဌာနချုပ်စခန်းကိုမေလ9ရက်နေ့မွန်းလွဲပိုင်းကချင်းလန်းကကွယ်ရေးတပ်ဖွဲ့မတူပီ CDF မတူပီကဝင်ရောက်စီးနှင်တိုက်ခတ်ရမှာစစ်ဗျူဟာမူပုံမူကြီးအပါဝင်3ဦးသေဆုံးခဲ့တယ်လို့သိရပါတယ်မတူပီဟာခါလာမပေါ်မှာခြေစိုက်ထားတဲ့စစ်ကောင်စီစစ်ဗျူဟာဌာနချုပ်စခန်းကို CDF မတူပီအထူးစစ်စင်ရေးအဖွဲ့ဖြင့်ဝင်ရောက်စီးနှင်တိုက်ခတ်ခဲ့ရမှာစစ်ကောင်စီဘက်ကစစ်ဗျူဟာမူပုံမူကြီးဆိုးမြင်းလာနေပုံမှုတအိုးစစ်ပြူဟာမူရင်မောင်းပေးတဲ့သူတအိုးစုစုပေါင်း3ဦးတေဆုံးပြီး MA3 တလက်ရရှိခဲ့တယ်လို့ CDF မတူပီကထုတ်ပြန်ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်အနောက်ဘက်ခြမ်းအစွန်းမှာရှိတဲ့လန်ကောရွာဟာဒီကနေ့မနက်၄နာရီအချိန်လောက်မှာလေကြောင်းကနေဘုံကျဲခံလိုက်ရတယ်လို့ Greenie လူငယ်များသမဂ္ဂ UKSY ရဲ့ Facebook page မှာဖော်ပြထားပါတယ်ဒီလိုလေကြောင်းကနေတိုက်ခိုက်ခံရမှုကြောင့် Roman Catholic ဘုရားကျောင်းတစ်ကျောင်းနဲ့နေအိမ်တချို့ထိခိုက်ပျက်စီးခဲ့ပါတယ်။ဒါအပြင်အရက်သားထိခိုက်မှုတချို့ရှိတယ်လို့သိရပေမဲ့ကန္နာရဝတီ Time အနေနဲ့အတိအကျအတည်ပြုနိုင်ဖို့ကြိုးစားနေဆဲဖြစ်ပါတယ်။လန်ကောကျေးရွာဟာတိုက်ပွဲဖြစ်ပွားတဲ့နေရာမဟုတ်လို့ဒေသခံတွေနေထိုင်နေတဲ့ရွာတစ်ရွာဖြစ်တယ်လို့ဖဲခုံမြို့နယ်အနောက်ဘက်ခြမ်းကဒေသခံတယောက်ကပြောပါတယ်။ရခိုင်တပ်တော်ရဲ့ဆက်ဆက်တန်တရားနဲ့ဖမ်းဆီးပြီးထောင်ဒဏ်၃နှစ်ချမှတ်ခံရတဲ့ရခိုင်လူငယ်ညောင်ဟာလူရက်စစ်ပြီးတော့မနေ့ကစစ်တွေကျင်းထောင်ကနေလွတ်မြောက်လာပြီလို့သိရပါတယ်လူငယ်ညောင်ဟာရတိတောင်မြို့နယ်တန်ချောင်းကျေးရွာကကိုမောင်ငိမ့်အောင်ခဝေရန်ဆို25နှစ်နဲ့ကြောက်တော်မြို့မြို့တက်ရက်ကွက်ကကိုမောင်မောင်ချေ25နှစ်တို့ဖြစ်ကြပါတယ်အေအေနဲ့တစုံတရာပတ်သက်မှုမရှိဘဲ၃နှစ်တိုင်တိုင်မတရားဖမ်းဆီးထောင်ချခံခဲ့ရတဲ့အတွက်မိသားစုစာဝတ်နေရင်းနဲ့ပေါ်အရက်တည်ရဲ့အတွက်များစွာနစ်နာမှုဖြစ်ခဲ့ရပြီးအခက်အခဲဖြစ်ရတယ်လို့လည်းလွတ်မြောက်လာတဲ့ကိုမောင်ငိမ့်အောင်ခဝေရန်ဆိုကပြောပါတယ်အမေရိကန်နိုင်ငံကော်လိုရာဒိုဗန်ဘာမြို့မှာပြုလုပ်တဲ့ One Championship Middleweight Dan MMA ရှင်ပြိုင်ထိုးသက်ပွဲမှာတော့တရုတ်ဖိုက်တာဖန်ရောင်းကိုမြမစပအုံးအောင်လန်ဆန်ကဒုတိယအချီ48စက္ကန့်မှာပဲအနိုင်ရရှိခဲ့ပါတယ်။အောင်လန်ဆန်အနေနဲ့တရုတ်ဖိုက်တာဖန်ရောင်းကိုလွယ်လွယ်ကူကူနဲ့အနိုင်ရမယ်လို့ပွဲမတိုင်ခင်ထင်ကြီးပေးမှုတွေရှိခဲ့ပေမဲ့တကယ်တမ်းရှင်ပြိုင်ထိုးသက်တဲ့အချိန်မှာတော့ခက်ခဲခက်ခဲရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။အခုပွဲစဉ်မှာတော့အောင်လရဲ့နာမည်ကျော်ချုပ်ကွက်နဲ့ပဲဒုတိယအချီ48စက္ကန့်မှာဖန်ရောင်းကအရှုံးပေးခဲ့ရတာဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စစ်သား6ယောက်ထွက်ပြေးသွားပြီးတဲ့နောက်ဘူးသီးတောင်မြို့နယ်ကဖယုံချောင်းကျေးရွာနဲ့ငပြောချောင်းကျေးရွာကရွာသားတွေကိုစစ်ကောင်စီတပ်ကရွာထဲမှာနေထိုင်ခွင့်မပြုတော့ဘူးလို့ဆိုကြပါတယ်။
ရွာမှာမနေရတော့တဲ့ရွာသားတွေအနေနဲ့ဘာတွေကြုံတွေ့နေရပါသလဲ။နေရင်ကြရာသတင်းဌာနအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်။အခုလိုနေထိုင်ခွင့်မရတဲ့အတွက်ကြောင့်ရွာသားတွေရွာကနေထွက်ပြေးလာခဲ့ရတာဟာဧပြီလ26ရက်နေ့ကနေဖြစ်ပြီးအခုဆိုရင်ဆေးရလောက်တောင်ရှိနေပြီလို့ရွာသားတွေကနေရင်ကြရာသတင်းဌာနကိုပြောပါတယ်။အဲ့ဒါကြောင့်သူတို့ကတော့တော်တော်ဘူးလည်းခဲ့ဆိုပြီးတော့ပြောတယ်ပြောမှာကတော့ဒါကအဲနားရောက်ဆိုလားခါရောက်ဆိုလားပြည်ခါဟာရေလာလာဟာအဲဒါနဲ့ငါတို့ကလည်းသူတို့ဆက်ပြီးပြောတာဆက်ပြီးကြာသူတို့မှာရအထူးကြောက်လာဖို့တိတ်ဆိတ်ဖို့ရောက်ဖို့ခါနေတယ်ပြည်တော့ဆက်လို့ခဏရတပယ်လားဆိုပြီးတော့ခဏရတပယ်လားဆိုပြီးတော့ပြောကြတာမျိုးအဲ့ရသိပြီဆိုတာကမှရှုပ်ပြီးတော့မတူတော့တော့ရပါမှာအဆောင်လေးနောက်ဆုံးပထမကတော့ဟိုတနာပြီးတော့ဟာလို့ရတယ်ဟိုတနာပြီးလို့ရတယ်ဆိုပြီးတော့ရပါတယ်ဟိုဟာဒီရတာဒီထွက်ပြလာမယ်ထွက်ပြလာပြီနောက်ဆုံးသူကအာလေးနောက်ခေါင်းလာမှာအာဝါကြီးဝါကြီးမတင်မနေရတာဆိုပြီးတော့ဟာရပါတယ်အားလုံးဒီလိုရတယ်ဆိုပြီးတော့ရတယ်တော့ကလည်းအရှင်ပြီအဲ့ဒါကိုကြည့်ကြည့်ပါဦးရတယ်ကြည့်ကြည့်ပါစေအဲလူလူယူခါရလာဟဲ့ပထမဆုံးဟာတဲ့ဒီမှာတော့ပြည့်စုံမှာဟာဖျုံရှောင်းကြီးရွာမှာအင်ရှင်20လူဦးရေ80ကျော်နဲ့ငပြောရှောင်းကြီးရွာမှာအင်ရှင်23ဆောင်းလူဦးရေ100လောက်ရှိပြီးပြီးခဲ့တဲ့ဧပြီလ26ရက်နေ့ကစတင်ကရွာကိုစွန့်ခေါ်ခေကြရတာပါပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလကစစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့အပြစ်ခဲရဲစေးပြီးနောက်အဲ့ဒီကြီးရွာနှစ်ရွာနာကတောင်တန်းတွေမှာစစ်ကောင်စီတပ်တမ22ကတပ်ဆွေးနေထိုင်ခဲ့တာပါအဲ့ဒီတက်ကစစ်ကောင်စီတက်တာ6ဦးထွက်ပြေးသွားတယ်လို့သတင်းတွေထွက်ပေါ်ပြီးတဲ့နောက်အခုလိုအနေအထားကကြေးရွာတွေမှာရွာသားတွေကိုနေရာရွှေ့ပြောင်းနေထိုင်ဖို့ဖိအားပေးစေခိုင်းနေတဲ့အပေါ်နားမလည်နိုင်အောင်ဖြစ်ရတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာဖျုံရှောင်းကြေးရွာနဲ့ငပြိုးရှောင်းကြေးရွာကကြေးရွာသားတွေဟာမိသားစုဆွေမျိုးတွေရှိတဲ့အနေအထားကြေးရွာတွေမှာနေထိုင်နေရပေမဲ့အခက်အခဲတွေရှိနေကြပါတယ်။အခုလိုမိမိတို့ရဲ့နေရာမှာမနေထိုင်ရဘဲတခြားနေရာတွေကိုတင်းရှောင်နေရတဲ့အတွက်ကြောင့်အလို့အကင်နဲ့စားဝတ်နေရအခက်အခဲတွေရှိနေတယ်လို့ငပြောရှောင်းကြည်ဝါသားတူကပြောပါရယ်။ဒီလိုအောင်ရှောင်းလေးမျိုးကိုခေလို့အောင်ရှောင်းလေးမျိုးကပြောဟာပြောခဲ့လို့ခုအပန်းကားကအောင်ရှောင်းလေးမျိုးကလည်းရမှာတခုလေးကလည်းရတယ်လို့အဲတာဝန်ကိုသူကပြောခခဲ့လို့သူကအဲဒါကလည်းလောက်ပဲရတဲ့ရှိုးရှိုးလို့ဒီကတပ်ပတ်ပေးကန်ဒါကဘုဒ္ဓဘာသာလာဟာရတဲ့အမျိုးဒီအမျိုးဒီဟောမှာကြည်ပြောင်းဖက်ကိုအခုလာဟာရတဲ့ကြည်လာပြီးတော့လာရတဲ့အဲ့ဒီကြေးရွာနေရာကရွာသားတွေဟာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တကြောပြန်တိုက်ပွဲတွေအတွင်းနေရက်ကိုစွန့်ခွာခဲ့ကြရပြီးနောက်အပြည့်အခက်ရဲစေးထားချိန်မှာနေရက်ကိုပြန်လည်နေထိုင်ခဲ့ရကနေအခုတဖန်စစ်တပ်ရဲ့ဖိအားပေးမှုတွေကြောင့်ရွာကနေတင်းချောင်းနေကြရတာဖြစ်ပါတယ်မွန်ပြည်နယ်မှာဧပြီလနောက်ဆုံးအပတ်ကစပြီးတော့အပူရှက်တာနဲ့ကိုဗစ်ရောဂါတွေရောထွေးပြီးတော့ကူးစက်ဖြစ်ပွားမှုမြင့်တက်လာတာကြောင့်ပြည်သူတွေအနေနဲ့အထူးသတိထားနေထိုင်ကြဖို့ဆရာဝန်တွေကတိုက်တွန်းလိုက်ပါတယ်။ယောဂလက္ခဏာကဘလို့တူတာလဲ၊ဘာတွေသတိထားသင့်လဲဆိုတာကိုတော့တန်လွင် Time သတင်းဌာနကမင်းဟန်တလမုံကစူးစီးတင်ဆက်ထားပါတယ်။ပြည်내အတွင်းအပူချိန်မြင့်တက်နေမှုကြောင့်အပူရှက်ပြီးဖျားနာသူတွေနေ့စဉ်များလာသလိုကိုဗစ်ခက်ရောဂါကလည်းကူးစက်ဖြစ်ပွားမှုလုံးမြင့်တက်နေတာကြောင့်ရောဂါလက္ခဏာမသိဘဲဆေးကုသမှုမခံယူပါကတေဆုံးနိုင်တဲ့ဒီဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်။လက်ရှိမှာတပတ်ကျော်လောက်ကစတင်ကဖျားနာတဲ့လူနာတွေများလာနေပြီးအပူရှက်တာနဲ့ကိုဗစ်ရောဂါတွေကရောထွေးစာဖြစ်ပေါ်နေတဲ့အတွက်ကွဲပြားစွာသိဖို့လိုသလိုကိုဗစ်ခက်ရောဂါကလည်းကာကွယ်ဆေးထိုးတတ်ပြီးဖြစ်တဲ့အတွက်ကြောင့်တိတ်မပြင်းထန်ပေမဲ့အပူရှက်တာကတေဆုံးနိုင်တဲ့အတွက်အထူးသတိထားနေတဲ့အကြောင်းပေါ်အထူးဒီရောဂါကိုဆရာဝန်ကထပ်တွန်းထားတာပါ။ဟိုစပြီးတော့ဟိုအချားလူနာတွေများလာတာတပတ်ကျော်ပြီပေါ့။သူကတော့ဟိုအပူရှက်တယ်ဆိုရင်တော့သူကဟိုကိုအပူရှင်ကမတရားတက်လာမှာ။မတရားတက်လာမယ်။ပြီးရင်သူကဟိုကိုဗစ်မှာတော့အခုတုတ်ကွေးနဲ့အလားအလာတူတယ်။လက်ရှိဖြစ်နေတဲ့ကိုဗစ်ရဲ့ဟိုတဘောတရားတော့ဟိုခါလိုက်တုတ်ကွေးဖြစ်သလိုပေါ့။နှာစည်းမယ်၊ချောင်းဆိုးမယ်၊လက်ချောင်းနာမယ်၊ one shot one ပြတ်အကျတမ်းအဲ့လက္ခဏာတွေနဲ့တွေ့ရဆိုရင်ဒါအကျဉ်းချင်းကိုပြလို့မှာလေအပူရှက်လာကြတော့ပေါ့နာစီချောင်းဆိုးလာတော့အဲ့ဒီလက္ခဏာတွေဖြစ်လေဖြစ်တာတည်းမရှိဘူးအဖျားမတရားတက်ပြီးတော့အဖျားလုံးဝပြန်မကြဘူးတရား၄တရား၅ပေါ့အဲ့လိုအဖျားတက်ပြီးတော့တတိလစ်သွားတာလို့အဲ့လိုတက်တာလို့အဲ့လိုမျိုးပေါ့အဲ့လိုလက္ခဏာတွေရှိမှတော့အပူရှက်တယ်လို့အကျဉ်းချင်းအဲ့လိုမျိုးဆွဲချလို့ရရှိကိုဗစ်ကရောဂါလက္ခဏာဟာဆိုရင်အရင်ကိုဗစ်တတိယလိုင်းတုန်းကလိုပြင်းထန်မှုမရှိဘဲကာကွယ်ဆေးတွေထိုးထားတဲ့အတွက်သေဆုံးမှုနည်းနိုင်ပြီးအပူရှက်တာကတော့အပူချိန်ပြင်းထန်မှုပေါ်မူတည်ကလူတရာမှာ10%ကျော်သေဆုံးနိုင်တယ်လို့ဆိုပါတယ်။အ
အထွေထွေယောဂကုနောက်ထပ်ဆရာဝန်တဦးကလည်းလက်ရှိမှာပွင့်လန်းတဲ့ပြည်တွေများလာကြောင်းကိုဗစ်ကိုပထိန်နိုင်တော့ပင်ကူးစက်မှုတွေများလာပါကတည်ဆုံနှုံးနဲ့တိတိတတမြင့်တက်လာနေတယ်လို့အပူရှက်တာနဲ့လက္ခဏာတွေတူတူတာကြောင်းမပေါ်စားကြဖို့လည်းထိုက်တွန်းထားတာပါဒီအပိုင်းမှာလည်းဒီအပူရှက်ယောဂပြင်းထန်မှုဖြစ်တဲ့အခါမှာဖျားတွေနာစီးတွေလေကြောင်းတိတာနာလာရတယ်စစ်တော့ဒီလက္ခဏာတူတူပဲတချို့က positive ဖြစ်တယ်တချို့ကမရှိဘူးပြောတယ်အဲတော့လက္ခဏာရဆိုတော့ဒီအပိုင်းတော့အဓိကဖျားတွေချောင်းဆိုးနာစီးဖြစ်တယ်တိတာဖျားတက်တယ်ဆိုတော့လည်းပြင်းထန်မှနေလိမ့်ရှင်တယ်မတ်ကိုပြန်တက်လာသေးတယ်။ဒေတာတွင်ဖြစ်ပေါ်နေတဲ့အကူရှက်မှုတွေကိုတော့ကလေးသူငယ်နဲ့အသက်60အထက်လူကြီးတွေယောဂအခန်းရှိတဲ့သူတွေကဒီအချိန်မှာပုံမှုကယူဆိုင်ဖို့လိုအပ်တယ်လို့ကိုဗစ်ကပ်ယောဂတွေကိုတော့ယောဂအခန်းရှိတဲ့သူတွေအနေနဲ့အထူးသတိထားနေတိုင်းချဖို့ဆရာဝန်တွေကတိုက်တွန်းထားတာပါ။ဒါကြောင့်ဖြားနာမှုလက္ခဏာပြသပါကနိစ္စရာဆေးရုံဆေးကန်းတွေကိုအချိန်မီပြသကကုသမှုတွေခံယူဖို့လိုအပ်ပြီးအချိန်မီကုသမှုမခံယူပါကအသက်တည်ဆုံးနိုင်တဲ့အထိဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်။မူမီနေမှာတော့တကြံကာလပြီးနောက်ပိုင်းအပူချိန်ပြင်းထန်မှုနဲ့အတူအပူရှက်ပြီးဖျားနာသူရာနဲ့အခြေရှိနေတယ်လို့ကိုဗစ်ကပ်ရောဂါကူးစက်မှုတွေကလည်းအပိလကနေမေလ3ရက်နေ့အထိ50ဦးထိကိုတွေ့ရှိထားတယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကအချက်အလက်တွေအရသိရပါဗျ။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ကရင်အမျိုးသားအစည်းအုံးကရဲ့ညူထိန်းချုပ်ရာဒေသကပြည်သူတွေစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေကိုအရင်ကထပ်ပို့ပြီးတော့ခံစားလာနေရတယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ကပြောပါတယ်။အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကကိုစောဘွေကတင်ဆက်ထားပါရယ်စစ်အာဏာသိမ်းပြီးနောက်နဲ့နှစ်တာကာလအတွင်းပြည်သူလူထုတွေဟာစစ်တပ်ရဲ့တရားလက်လွတ်ဖန်စီတက်ဖြတ်ခံရမှုတွေကိုပုံမှုကြုံတွေ့လာနေတဲ့အပြင်နေအိမ်နဲ့ဥစ္စာပစ္စည်းတွေကိုလည်းအရင်ကတည်းကလူယူဖျက်ဆီးခံနေရတယ်လို့ KHRG ပြောရေးဆိုခွင့်ရှိသူစောနန္ဒစုကပြောပါရယ်တရားလက်လွတ်ဟိုဖန်စီမှုလူယူမှုတက်ဖြတ်မှုအတာတွေကကြတော့အဲကျွန်တော်တို့မှတန်ပြစုချက်အရဒီ2022ခုနှစ်နဲ့2023ခုနှစ်အတွင်းမှာပေါ့နော်ပို့ပြီးတော့မှဖြစ်ပွားလာတာကဒါကျွန်တော်တို့ကတော့တွေ့နေရတာပေါ့ဟုတ်ဟုတ်ကဲ့သူအပြင်ဒီကျွန်တော်တို့တက်မှာအဲ3မှာလိုမျိုးပေါ့နော်တက်မှာ6ရေတက်မှာ5ရေပေါ့နော်အဲ့လိုဟာမျိုးမှာဒီဒီသက်ခံပြည်သူလူထုရဲ့ကိုယ်အိမ်စည်းစိမ်တွေကိုလူယူတာတွေဖြည့်ဆည်းတာတွေကဒါအများပြဖြစ်ပေါ်လာအောင်ကျွန်တော်တွေ့ရတယ်အထူးသဖြင့်ဒီထွက်ပြေးတိတ်ဆောင်နေတဲ့ပြည်သူလူထုတွေရဲ့ဘိုးအိမ်တွေပေါ့နော်သူတို့ကဒီပြည်သူလူထုရဲ့ဟိုပါပေါ့နော်အိမ်တွေကိုဝင်နေတံမိုးရှိတဲ့ပစ္စည်းတွေကိုသူတို့ကအရင်ဆုံးယူမယ်ပြီးလို့ရှိရင်ဖြည့်ဆည်းမယ်အိမ်တွေကိုလည်းမြှုပ်မယ်တိုက်ပွဲတွေကြောင့်ထွက်ပြေးတိတ်ဆောင်နေရတဲ့ပြည်သူတွေရဲ့ဥစ္စာပစ္စည်းတွေကိုစစ်တပ်ကလူယူဖြည့်ဆည်းနေတဲ့အပြင်လူချင်းတွေ့တဲ့အခါမှာလဲဖန်ဆီးတက်ပြတ်မှုတွေကိုအရင်ကထက်ပိုပြီးလှုပ်ဆောင်နေတယ်လို့ KHRG ကဆိုပါတယ်။အရင်ကကြားလို့ရှိရင်တိုက်ပွဲဖြစ်ပွားတိုင်းမှာဟိုပါပေါ့နော်ပြည်သူလူထုကိုတွေ့ရှိမယ်ဆိုလို့ရှိရင်လည်းသူတို့ကတော့ဒီဖန်ဆီးမယ်နှိပ်စက်မယ်တက်ပြတ်မယ်ပေါ့နော်။အဲ့လိုမျိုးတွေကတော့ဟိုပါမချာခဏဆိုသလိုဒါကျွန်တော်တို့ဖြစ်ပွားနေတာကိုကျွန်တော်တွေ့ရှိရတာပေါ့ဟုတ်။ဒါအပြင်စစ်တပ်ကပြည်သူတွေကိုကျွေးရထဲကနေထွက်သွားဖို့ရွာလုံးကျွတ်မောင်းထုတ်တာဖန်စီပြီးလူသားတိုင်းပြည့်အသုံးပြုနေသလိုလေချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်လည်းပြည်သူအများပြားထိခိုက်ဒေဆုံးခဲ့ရတယ်လို့စောနန္ဒစုကပြောပါတယ်။တာတွေကနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေကိုလည်းချုပ်ဖောက်ရရောက်တဲ့သူနေသူဒီလိုလှုပ်ဆောင်မှုတွေဟာလည်းပဲဒါစိတ်ရကြုံးမှုရောက်တော့နော်။ဆိုတော့ဒီအပေါ်မှာနိုင်ငံတကာအဆိုင်ဝဲကိုအတိအကျပေါ့နော်ဒီလေကြာတက်ခတ်မှုနဲ့ပတ်သက်ရင်တော့ဒီလုံစာစီပတ်ပုံမှုဆိုင်ရာဒါရေးယူပိတ်ဆို့မှုတွေကိုပုံမြင်လို့ဆောင်မှုတာတော့တောင်းဆိုတော့ပေါ့နော်နောက်တစ်ခါကျလို့ရှိရင်လည်းဒီစစ်ကတ်နဲ့စီးပွားရေးပူပွားလို့ဆောင်မှုတွေကိုလည်းပဲဒါအဆက်ဖြတ်ဖို့ရေးယူပိတ်ဆို့မှုတွေကိုပုံမြင်လို့ဆောင်မှုတွေဒါတွေကိုတော့ကျွန်တော်တောင်းဆိုလို့တာပေါ့နော်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့စစ်ကောင်စီကိုလင်းရင်စီပက်ဖို့ကူညီမှုတွေနဲ့ဆိုင်တဲ့လမ်းကြောင်းတွေကိုပိတ်ဆို့အရေးယူပေးဖို့နဲ့စစ်ဘေးကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလည်းကူညီပေးဖို့တောင်းဆိုတယ်လို့ KHRG ကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။